အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာဒီနေ့ညမှာတော့စာရေးဆရာမာကျူရေးသားထားတဲ့တရေဖန်ပြီးတော့လူကြောက်လေးဆိုတဲ့ဇာတ်လမ်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာအားလုံးပဲနားဆင်ခံစားကြည့်ကြပါအောင်ခင်ဗျာဟဲ့မေခင်ညီပိုက်ကမွေးကနီးလေးပူလေးမွေးကနီးလေးပူလေးဖြစ်ရမှာဘယ်နဲ့ကြောင့်မွေးကနီးလေးပိန်လေးဖြစ်နေရလဲကြည်လေလှုပ်ပါအောင်ဟေးတော်ကြကိုမဟုတ်ပဲသွေးလုံးလေလုံးတွေဖြစ်နေအောင်ပဲမိခင်ဖြစ်သူဒေါ်တန်းစိန်ပြောမှပဲမိခင်သူ့ဘိုက်ကိုသူပြန်ငုတ်ကြည့်ရင်စွရင်တော့ကပွေသွားတယ်အမေပြောလဲပြောချင်စရာပဲမိခင်ကိုုံရှိတယ်လို့စသီးရစဉ်ကတုန်းကဘိုက်မှာနှစ်လခန့်သာရှိနေပေမိမဲ့၃လ၅လခန့်လောက်ရှိတယ်လို့ထင်ရလောက်အောင်ပူနေတယ်မိခင်ယောက်ျားကြော်အောင်ဆိုလင်းမိခင်မင်းဘိုက်ကရက်တွက်တာမှားများမှားနေသလားကွာငါအထင်မင်းဘိုက်ကနှစ်လတော့မဖြစ်နိုင်ဘူး၃လ၅လလောက်ရှိရမယ်လို့ထင်နေနော်ဟောတော့လေကျုပ်ရာသီမလာတာနှစ်လပဲရှိပါသေးတယ်တော့ဒီတော့ကျုပ်ကိုယ်ကလည်းနှစ်လပဲရှိရမှာပေါ့ဒီလိုလာနုနုနဲ့ဘိုက်ထွက်လာတာဟာခလေးထွားလို့တော်ရည်တိပြီလားဟမ်ဟုတ်လားမသိပါဘူးကွာငါကမင်းရဲ့လက်တယ်ကြီးဒေါ်လုံးလာမှားပြီးတော့များတွက်ပေးလိုက်သလားလို့ဘိုက်ထဲမှာတော့ဒီလောက်ထွားနေရင်အပြင်သာထွက်လာလို့ကတော့စားမယ်ဝါမယ်ဆိုပြီးငါခေါင်းမွေးတော့ရှိပါအောင်မလားကွာအဲ့ဒါကြောင့်ရှင့်ကိုဒီအရက်ဖြတ်ပြီးအလုပ်ကိုကျူးကျူးဆဆလုပ်ပါလို့ပြောတာပေါ့ခလေးကတယောက်ကနေနှစ်ယောက်ဖြစ်တော့မယ်မွေးဖို့ဖွားဖို့ဈေးကစကားကလည်းရှိသေးတယ်မဟုတ်လားအေးပါကွာပူရှာဆိုရင်လည်းငါပူရှာပါမယ်အရက်ကတော့မဖြတ်ခိုင်းပါနဲ့ကွာငါတို့လိုအလုပ်ကျန်းသမားတွေမှာအမောပြေအပန်းပြေဆိုလို့ဒါလေးပဲရှိတာကျော်အောင်ရဲ့စင်ကြေးပေးအကြောင်းပြချက်ကြောင့်မေခင်မကြီးမနှက်ဖြင့်မျက်ဆောင်ထိုးလိုက်တယ်မေခင်တို့အိမ်တော်တက်တန်း6နှစ်မှာဒီကိုဝန်သည်ဒုတိယမြောက်ကိုဝန်ဖြစ်တယ်တမီးအကြီးမလေးဆိုရင်ကြောင်းနေတဲ့အရွယ်ပင်ရောက်နေပြီယခုကိုဝန်ကလည်းမေခင်မရည်ရွယ်ပဲနဲ့ရလာခြင်းဖြစ်တယ်ဘာပဲဖြစ်ဖြစ်ကိုဝန်လွယ်ထားရမှာတော့မေခင်ကိုကိုကိုဂယုမဆိုင်၍မရတော့ရက်ွက်ထဲကြုံရအလုပ်လဲလိုက်လုပ်၍မဖြစ်တော့ယခင်စိတ်ချမ်းကိုချမ်းသောမိခင်သည်ယခုတော့တိမ်မွေ့နူးညံ့သောမိခင်လောင်းတယောက်လိုနေထိုင်နေတယ်။ကြော်အောင်နဲ့လည်းတကြက်ကြက်ရံမဖြစ်တော့ရံကိုရှောင်ကျင်လာတယ်။ဒါဟာဘိုက်ထဲကကလေးကြောက်ပဲဖြစ်မယ်လို့မိခင်တွေးမိတယ်။မိခင်ရဲ့ကိုဝန်သည်လာရင်လာလေတဖြည်းဖြည်းပိန်လိုက်လာလေဖြစ်တယ်။မိခင်တမီနေကိုကဘလို့ဖြစ်တာတော့ပူကျင်တော့လဲမိဘုံမြန်ကြီးလို့ပူလို့ခုကြတော့လဲပိန်သွားပြန်ပြီအမေတော့တိတ်မတင်ငါကျင်တော့ဘူးစီယုံလေးပါလေးတွားပြပါလားဤမိခင်လဲသတိထားမိနေ၍အမေပြောတဲ့စကားကိုတက်ပြင်းခက်လေးလေးချပြီးခေါင်းညိတ်ထောက်ခံရှာတယ်ဟုတ်တယ်အမေရဲ့တမီးကိုကပူလာလိုက်ပိန်သွားလိုက်နဲ့အထဲမှာကလေးရှိရတော့ဟုတ်ရဲ့လားမသိဘူးနော်အေးဒါဆိုဆရာဝန်ကိုတွားပြလေကြီးကလည်းပော့မနေနဲ့ကိုဝန်ဆောင်ဆိုတာတနေ့ကိုတင်းချန်ကုန်16ခါလောက်လက်ကြည့်နေရတာအထဲမှာကလေးတစ်ခုခုဖြစ်ရင်လူကြီးပါခံရမှာပြတော့ပြချင်တာပေါ့အမေရဲ့ဒါပေမဲ့ဒီခေတ်ကဆေးရုံစည်းကမ်းတွားပြလို့ရှင်ဈေးကလွဲတာမဟုတ်ဘူးလမ်းစည်းရဲ့အပြင်စံတခဆေးဘူးပြီးရင်ဟိုဟာရိုက်ခိုင်းဒီဟာရိုက်ခိုင်းသွေးစစ်စီးစင်းနဲ့၃၄၅တလောက်ပါမသွားလို့ရှိရင်မဖြစ်ဘူးတက်တဲ့ဒေါ်လုံးကတော့အထက်ကကလေးရဲ့အနေထားမှန်တယ်လို့ပြောတယ်ဒီလိုလက္ခဏာပြတဲ့ကိုဝန်ဟာထူးခြားတဲ့ကိုဝန်နဲ့သူတော်ကောင်းလေးမွေးမာလို့ပြောသေးတယ်အေးလေသူကတော့လက်တယ်ဆိုတော့ပိုသိမှာပေါ့အဓိကဟာအထက်ကကလေးနဲ့ညီရောကျမ်းမာဖို့ပဲမဟုတ်လားအမေအမေအထေချုပ်စက်ယုံကြီးပေးလမ်းမပေါ်တွင်လူသူရှင်းလင်းနေရဲ့ခမင်းကြိုက်ဆွဲပြီးရှောင်နေတဲ့မေခင်နားထဲမှအမေဟုခေါ်လိုက်တဲ့ဒူဒူတက်တဲ့အတန်းကိုကြားလိုက်၍
လမ်းနေတဲ့ခြေလမ်းတွေတုန်ကနေရက်သွားတယ်။အနောက်ကိုလှည့်ကြည့်လိုက်တယ်။လေတဖြူးဖြူးနဲ့ဆက်ယုံကြီးတွေတစ်ပင်ကြီးတွေထီထီကြီးရှိနေကြုံမှလွဲ၍ဘာမှမတွေ့ရ။စိတ်ကထင်တာပဲဖြစ်မယ်လို့တွေးပြီးဆက်လျှောက်လာလိုက်တယ်။အမေအမေအဖေစီကိုအမြန်သွားပါ။ဟမ်ဘာလို့လဲ။အဖေစီအမြန်သွားပါဆိုတာဘာလဲဟာ။မိခင်ခတ်တူတူရေရွတ်ပြီးလမ်းဘေးဝဲရာကိုဟူဒီဝေဝဲကြည့်လိုက်တယ်။အတန်ကတိုးတက်လွန်းနေ။နုညံ့ညင်သာလွန်းနေ။ကလေးငယ်တယောက်ရဲ့အတန်။မိခင်ရင်ထဲတိတ်နေပြီးခုံလာတယ်။တရေများချောက်နေတာလားဆိုတဲ့အတွေးကြောင့်ဇောချွေးတွေပင်ပြန်လာတယ်။လမ်းလေကောင်းမှာဟိုကြည့်ဒီကြည့်ဖြစ်ဦးချောင်းချောင်းဖြစ်နေတယ်အဖေအလုတ်ထဲမှာအန္တရာယ်ရှိနေပြီမကြခင်အဖေအပေါ်ကိုတိုင်လုံးကြီးပြုတ်ကျလာတော့မယ်အမေအချိန်မီသွားပြီးအဆောက်အုံတွေကခေါ်ထုတ်ပါအလုတ်ဖေဟာကြီးအမလေးကိုချောင်းအပေါ်ကိုတိုင်လုံးကြီးပြကြတော့မယ်ဆိုပါလားဖေဟာဖေဟာမိခင်ဘာမှတွေးဝေမနေတော့ပဲကိုအာယုံနဲ့တိုးဝင်လာတဲ့အတန်းဒီဘယ်ကလာတာပဲဖြစ်ဖြစ်ကိုကျောင်းအောင်စီကိုအမြန်ဆုံးရောက်အောင်သွားမှဖြစ်တော်မယ်။မိခင်ခြေလမ်းတွေမြန်နှောင်းမြင့်ကကျောင်းအောင်ရှိနေတဲ့ဆောက်လုပ်ရေးဝင်းကြီးစီတို့တုတ်ချီတင်ပြေးလီတော်တယ်။မိခင်ရင်ထဲမောဟိုက်၍နေလေတယ်။သို့တော်ရက်၍မဖြစ်ဆောက်လုပ်ရေးဝင်းထဲရောက်တော့အဆောက်အုံထဲထိုင်နေတဲ့ကျောင်းအောင်ကိုတွေ့တာနဲ့ကိုကျောင်းအောင်အမြန်ထွက်လာပါ။ကျမစီကိုအမြန်လာပါ။မိခင်အတန်ကုန်အော်ဟစ်တော့မိမဖြစ်သူဘာများဖြစ်လာတယ်လဲဆိုတဲ့စိုးရင်စိတ်ဖြင့်ထိုင်နေရမှကမန်းကနန်းထကမိခင်စီအပြေးတစ်ပိုင်းဖြင့်ထွက်လာတယ်။ဘာဖြစ်တာလဲမိခင်ဘာဖြစ်လို့လဲဘိုင်းနာနေလို့လားကျော်အောင်မိခင်အနားရောက်လာပြီးအလင်းစလိုမီးနေသောအချိန်မှပင်ကျော်အောင်ထိုင်ခဲ့တဲ့နေရာသို့တစ်သားတိုင်းကြီးတန်ချက်ကွာကဘုံငနေပြုတ်ကျလာတယ်။စိုက်ထဲမှာအလုံသမားများအားလုံးမှလမတင်လေးလွတ်သွားတဲ့ကျောအောင်ကိုကြည့်ပြီးတအံ့တော်တယောက်တစ်ပါးပြောဆိုနေကြတယ်ကျောအောင်တို့ကံတီပီလို့ပေါ့ကွာမိမကယ်လို့နုံးမှုဆိုသိပြီမလေးကိုကျောအောင်ကျုပ်အရောက်မြန်ပြီတို့ပေါ့နုံးမှုဆိုရင်တော့တိုင်လုံးပြီးပြီအခုတော့ဆိုရင်ရေးပေါ်ဌာနကိုသွားနေရတော့ပြီမိခင်မောပန်းကြီးဖြစ်ကျောအောင်ကိုပြောတယ်နေပါဦးမင်းကငါအန္တရာယ်ဖြစ်မှာကိုကြိုတင်သိနေရပေါ့ဟုတ်လားဟုတ်တယ်ကျမရှင့်စီကိုလာတော့ကကျမကိုခလေးတယောက်ကအမေလို့ခေါ်ပြီးတော့အဖေအန္တရာယ်ဖြစ်တော့မယ်အဖေဘော်ကိုတိုင်လုံးကြီးပြုတ်ကျလာတော့မယ်အမေအမြန်သွားခေါ်ပြီးခေါ်ထုတ်ပါလို့ပြောတယ်အဲ့ဒီခလေးဘသူလဲဆိုတာကျုပ်လည်းတွေးမရဘူးကျုပ်နားထဲမှာပဲအတန်ကြားရတာဟာထူးတော့ထူးဆန်းနေပြီမဟုတ်မှလွဲရောဒါပုဂ္ဂိုလ်သူတယောက်ယောက်ကအတိပေးတာနေမှာပုဂ္ဂိုလ်သူဆိုရင်ကျုပ်ကိုအမေလို့ခေါ်မလားတော့နောက်ပြီးအတန်ကလည်းခလေးတန်းကျုပ်စိတ်ထင်ကျုပ်ပိုက်ထဲကခလေးရများတတိပေးနေတာလားမသိဘူးနော်လောလောဆယ်ကိုကျော်အောင်အသက်ချမ်းသာရရသွားသဖြင့်ထိုကျေးဇူးရှင်လေးကိုကျေးဇူးတွေတင်နေမိပါတယ်ယာမိခင်မွေးမှာလူချောက်ကလေးဟုတ်လားဟုတ်တယ်ကျော်အောင်ဒါ ਉਹ မင်းတို့လင်မယားနှစ်ယောက်စလုံးပြုတ်ဝတ်ထားရမယ်နော်အရက်ထရလူတွေတိလို့မရဘူးတစ်ဆင့်စကားတစ်ဆင့်နာကြားပြီးလူတွေတိသွားကြရင်ညီကလေးဒုက္ခရောက်လိမ့်မယ်နောက်ပြီးညီစည်းုံမှာတော့မွေးလို့မရဘူးကျော်အောင်ရောမိခင်မှာလူချောက်ကလေးဆိုတာကြားဘူးပဲမဲ့ယခုလိုကိုမွေးမဲ့ကိုရင်သွေးကလူချောက်ကလေးဖြစ်နေလိမ့်မယ်လို့မေခင်ဘယ်တော့မှမတွေးမိခဲ့ဖြစ်နိုင်ပါမလားဒေါ်ကြီးလုံးရဲ့မေခင်တော့မယုံမယုံရင်ညီးမွေးတော့ကြည့်လေငါပြောတာဟုတ်လားမဟုတ်လားဆိုတာကိုငါပြောတာမဟုတ်တော့ငါပါရှစ်စိတ်ကွဲအောင်ရိုက်လိုက်ယုတ်ကကြုံခဲ့ဘူးတဲ့အတွေ့အကြုံတွေအရညီးမွေးရင်ဒါလေးမွေးမယ်လို့အတက်ပြောရတာဒေါ်ကြီးလုံးစီးပေါ်လက်ကြီးတစ်ဖာဖာလှုပ်လိုက်ကျန်းကင်းကိုတပြန်းပြန်းရိုက်လိုက်နဲ့သူ့ထင်မြင်ချက်တည်ညီကြီးလက်ခတ်မလွဲကြောင်းရဲရဲကြီးအာမခံနေတယ်မိခင်ရင်ထဲမှာဝမ်းနေတဲ့လိုလိုကြီးခံစားလာရတယ်ကျော်အောင်လည်းစိတ်မကောင်းဖြစ်မိတယ်ကျမဘယ်လိုလုပ်မလဲ
ดอจีลงเยจ้องไล่ดาโอเอบ่าวจอกเสียหลุเด้กูเห็นด้วยเบ้ฮะอำมันเนาะหลูจอกกะลีด้วยสู่ราမိခင်ရဲ့တရေသားလောင်းအဖြစ်မျိုးစည်းမမှန်ပင်မတန်ဘဝနဲ့လူလောကထဲတိုးဝင်လာရပေမဲ့တကယ်တမ်းသူတို့ကိုဝိဇ္ဇာတွေလို့တောင်သတ်မှတ်လို့ရတယ်သူတို့မနောသူတို့ရုပ်တရံကိုတခါတရံကိုယောင်ပြတတ်တယ်ညီတို့နဲ့ထိုက်လို့ညီတို့စီကိုဝင်စားတာပေါ့အေးမယုံရင်ကြည့်ညီတို့ကိုဒီခလေးစောက်ရှောက်လိုက်မယ်ဇီးပွားတွေလည်းတက်အောင်မှာကျမကြားဘူးတာကလူကြောက်ကလေးတွေကမိဘတွေအတွက်သူများပစ္စည်းတွေခိုးပေးတတ်တယ်ဆိုဟုတ်လားအဲ့လိုနီးနဲ့စီးပွားတက်မကြီးကိုတော့မလိုလားပါဘူးဒေါ်ကြီးလုံးရဲ့ညီကလေးကစိုးရလေမဟုတ်ပါဘူးညီတို့ကဲတင်မဲ့သူတော်ကောင်းလေးပဲဖြစ်မှာပါအခုပဲကြည့်လေသူကိုဝန်ဆောင်ကလေးကညီစိတ်တွေအလိုလိုနူးညံ့တိမ်မွေ့လာတယ်မဟုတ်လားကဲတင်မဲ့ဆိုတဲ့စကားကြားလိုက်မှတနေ့ကကိုကျော်အောင်ကိုကယ်ဖို့အာယုံတဲ့တိုးဝင်လာတဲ့ကလေးတယောက်ရဲ့အတန်ကိုပြန်၍သတိရသွားမိတယ်။နေခင်တုံလို့စွာဖြင့်အเจ้าယာတွေကိုဆက်ဆက်တွေးတော့လိုက်တယ်။ထို့နောက်ဒေါ်ကြီးလုံးကိုထိုးအဖြစ်ပြက်လေးအားပြောပြလိုက်တယ်။ဒေါ်ကြီးလုံးရင်ဘတ်စီတီးကဝမ်းသာအားရဖြင့်အုံမလီဟုတ်သမတိတ်ဟုတ်ပေါ့အဲ့ဒီသတိပေးတဲ့ကလေးတန်ဟာအခုညီးပိုက်ထဲကကလေးရဲ့အတန်ပေါ့အဲ့ဒါကြောင့်ကျုပ်ပြောတာပေါ့လူเจ้าဆိုတာမနောတိတ်ထီတွေပြီးတဲ့ဝိဇ္ဇာတပါလို့အခုလိုဖအေကိုကယ်တင်ဖို့ဖအေလောက်သူကိုမနောချင်းဆက်ွယ်တတိပေးတယ်ဆိုကြဲကညီကလေးဟာသူတော်ကောင်းမှသူတော်ကောင်းအစ်စ်ညီတို့နဲ့အတူခုနှစ်ရက်သားသမီးတွေကိုကယ်တင်ဖို့ရောက်လာတာလို့စိတ်မှာမှတ်ထင်ပြီးတော့ဒီကလေးကိုအောင်းအောင်းမြင်းမြင်းမွေးနိုင်အောင်ဂရုစိုက်ပါတကယ်တော့ညီကတကူးရှင်လေးကိုမွေးဖွားတော့မဲ့မိငယ်တယောက်ပဲဒေါ်ကြီးလုံးစကားကြောင့်မိခင်အနှဲငယ်ကြောက်စိတ်ပြေသွားတယ်ကြော်အောင်လဲခေါင်းတငိမ့်ငိမ့်ဖြစ်ဘာတကူးမှစောရကမတတ်တော့ရင်သွေးငယ်လူเจ้าကလေးကဘလို့အကျိုးထူးတွေပေးအောင်မှာလဲမိခင်ပေါန်တန်တွေတစစ်စစ်ဖြစ်မခံမရနိုင်အောင်ကိုကြိုက်ခဲ၍နေတယ်ကလေးမွေးကနီးမှုနာတော့အနာဖြစ်ပေမဲ့ဘာမှမစင်းပဲအချောက်တိုင်းမွေးမှာမို့အရင်ကိုဝန်ထက်ပို၍နားတလို့ခံစားမိတယ်။ညသည်တိတ်ဆိတ်စွာဖြင့်လူလောကထဲရောက်လာမဲ့လူကြောက်ကလေးကိုစိတ်ဝင်တစားစောင့်ကြည့်နေတယ်။အာမလေးမရဲနားလိုက်တာဒေါ်ကြီးလုံးတို့ပေါင်းရမ်းနာလာပြီ။အာအေးပါခဏလောက်တော့အောက်ခံမှာတမိရေမွေးတော့မှာပါမိခင်ဖြစ်သူဒေါ်တန်းစိန်မှာမိခင်ဘိုက်ကလေးကိုပွတ်လိုက်အင်ဂုလိမာလာတုတ်ကိုရွတ်လိုက်မိခင်ကိုနှစ်သိမ့်လိုက်နဲ့အတော်ကလေးစိုးရင်ပူပန်နေရှာတယ်ဒါကဘာနာပဲမိခင်ရေအောက်အီးပြီးတော့နားလိုက်စမ်းပါညီမွေးတော့မှာပါအီးစိတ်ကိုလျှော့ထားတင်းမထားနဲ့ညီကလေးကသူတော်ကောင်းလေးမို့အချောက်တိုင်းမွေးမှာဒါကြောင့်ညီနေနေပူနာတာပေါ့အေးမကြတော့ဘူးမွေးတော့မှာပါဟဲ့ကြော်အောင်မွေးသားရှာခိုင်းထားတာရပြီလားဒေါ်ကြီးလုံးအခန်းထဲမှာအပြင်ကိုတန်းအော်ပြောနေတဲ့ဖြစ်ကြော်အောင်ခက်ခက်ခဲခဲရှာထားရတဲ့ငွေတစ်မြောင်ကိုအခန်းထဲခတ်တုတ်တုတ်ဝင်လာပြီးဒေါ်ကြီးလုံးကိုပေးလိုက်တယ်ကြော်ဒေါ်ကြီးရပြီအေးပေးပေးเออမဟုတ်ဘူးငင်ကင်ထားရမှာဗျာကျွန်တော်ကဒီသားနဲ့ကလေးကိုဘာလို့ရမှာလဲဗျာကျော်အောင်ငွေတမြောင်ကိုကင်ပြီးဒေါ်ကြီးလုံးအားနားမလဲစွာမေးတယ်ဟိုးကျော်အောင်ရဲ့မသိရင်အตาနေစမ်းပါဒီငွေသားကနင်ကလေးထွက်လာရင်ငါဘာလောက်ခိုင်းမလို့လဲဆိုတာသိချာကြည့်အခုငါမှရှင်းပြဖို့အချိန်မရှိဘူးတော်တော်ခန်းထဲကပြန်ထွက်တော့စိတ်ချနေခလေးကိုငါဘာမှမလုပ်ဘူးဒေါ်ကြီးလုံးခန့်ငေါငေါပြောလို့မှကြိုအောင်စိတ်တထင်းနဲ့ဖြင့်ငြိမ်ကြသွားတယ်မွေးတော့မထင်းနဲ့ဒေါ်ကြီးလုံးကြီးကျမညစ်ချင်နေပြီနေခင်မိခင်ရဲ့လက်ကိုအာတင်းဆုပ်ကိုင်ပြီးတအိမ်ခေါင်းဝတွင်ထွက်ပြူစပြုတ်နေတဲ့ရင်သွေးလေးကိုလူလောကထဲ
小小小小出了阿丁鱼捏出来的。嘿，没比没比。小个呢出家了的，我表哥突然系列大龙几个多几楼烂油来的。每天姑妈们四个东东小车来比，毛鱼看那年代多的。就往来我的庙改米，多几楼那天嘛压几个你讲几里的。妈喽，哎那八几嘞，那表不几把啦，可你那么薄。都都表吧，没担心耶。别个路的家多吧没？看你呀，天嘛巴的，大家就个先他妈个回答下看他了不？先呀，属于我爷呢，没那大偏不等老他，别别啦，别出来看来哦。哎，没那家人，别人你呀没路线耶，怕没等母路表来哦喏。哎妈，阿龙现在没？我那家人嘞，一年拿钱的，我一路给表来办没？他说，好的，阿龙姐，我被表包带米，他那块头也没，阿拉妈米里、米渣里啊，阿边我脱路也嘛，都罗个都罗讲的么？阿每夜阿日节日，双天龙么也不，他叫阿公罗阿家阿乖阿头婆呢脱来也啦。罗吉龙，侬嘛都都表皮，我表不得人呢，都嘞阿大龙姐啊。学艺我艺呢，生奥，生阿妹那大瑞，偏不得生米了，生得偏看他嘞，被皮包都挣来的。就奥爷，明来太阳伟大呢，我的阿大龙就快来，太嘛恁可里死的，呀，今朝可里有地摊呢，快出也蛮好了，啊，皮包么啦？好的，恁可里呀多罗生哩，爸妈们皮是也好食吃。啊，这那么老爷哦，哦，俺呢这个人嘛呗，你俺皮呗，俺皮老多，你可以啊，算啊，不太大啵嘿，都吧，咩咩，好大呗，就熬夜，没俺皮呗，没老多不高那啵，咩咩老把贵，么种师傅啊，种土里的就熬，都得大嘛，他卡嘛么种不的土一片山地的，都一段，不如干这嘛苗里个。带上拉那边来，没得来。叫啊，这边可飘飘下来比，我一大片，从我表部的人啊打龙脊骨快出来的。啊，他妈，瞧了嘛看，是的，可里得得的啊，啊有的有呢，追来呀的。嗯，可里啊，对你啊那么对我，我来么我，得来修帮包，老把龙脊带没？嘿，叫啊，你可里啊。路老家的哦，有得得难得得拉拉嘿，不路路阿得修嘛嘞？你路都叫你绝对没面来呢，你呀嘛隆隆冲冲，单单边边他呀没，都阿讲给啥戏言？都路见呐，马子呀戏言，得里北京哪里哦？你路个么孬呢？表里没？阿里四千三万亩哦，你话里个略微不都嘛么也难不？阿个月亚美苏言道：“恁都没打数问的个，阿对那妹生理和我的帮助的亚瑞呢？阿讲阿就第二年嘛，伊嘛提个呢，那妹表来没？恁都都表的路在哪亚美？骄傲，阿苦个傻逼，阿先嘛到沙盘呢罗啦！恁都打个恁都个没得黑表皮，可能也打的没有，该点咩都罗讲哩么？”都个把他们批评下吧。罗吉龙骂家里呀，我骄傲家的车没家的车，哪的问的车没问的车。都个大苗流对阿勇吉西拉么好，那边罗家嘛都阿再送阿家个阿些呗，阿些个没嘛车道，但有些不嫉妒。骄傲，阿老对面一边，好一边，都不敢把等眼睛好呢对比，阿一山阿都太偏家嘞，阿一山嘛特别路径宽，路窄多，一边哦，伢山那一边叫那边，骄傲阿一山嘛印度蓝小雨变拉来的，骄傲路一个地有什么木，伢说路大路拉那边路径对的，骄傲已经改拉比。
人头里的七蓝瑞片，路途心里的蓝马姐姐后，都得要听杨氏味道，没来没告笑你的。那天嘛，没嘛呢，看你一桌围来的靠水饺头个，七蓝瑞呢一边，寺庙人头里的。嘿，因我阿娘家嘛，那股龙啊那么几把呢，没告诉我的，阿皮那嘛阿娘子来拉你的。阿先等你的骄傲。拿来都都问拿来，但叫阿毛的嘛，阿耽误拿算来的。阿老妈期待你家来，得谢谢。哎，阿都了个，阿皮都过了。阿老古白么告诉我的，来了嘛嘞？啊？阿太得地不信，来开家里，就阿古八天嘞。阿都我嘛到给么晒过，得地信来开。如今这节目就阿阿耽啊。母的妈比比很穿你的。嘿，如果想不想玩呢，阿皮兰阿皮变了吧。嘿个，为啥哩？没阿皮啦，阿阿皮啦过。如果没告诉我哩，阿阿如果他碰见谁的路大，阿我拉不起呢，母多没。哎，母多没过。骄傲表情阿瑞是表皮。蓝宝石对面的面对 ，OK 哟，会员们见阿龙武跟教育，哎，我要变拉开来的。哎，他巴里嘞，别哈里嘞，哎，莫得着，就往南瓦巴拉的路欧妹妹机的叫，没看，哎，前水里边表多个，人家没来的，没路的回来的靠水饺的股沙井路。来啦家啦你妈不来个少亏搞你呸就啊母母呢表情啊我表皮每天那天靠水饺头烂背的每天某某们也烂有来的啊几个啊漏漏漏漏撇一摸得来的一些妹妹的叫路啊谁没他的路路啊爸妈妈表奶的就往不空马路他的脚步一股，因带马切比没看过那一季。原来伢的名为叫母里巴里边别多个，伢那的边喽，按我提两千的片，不加阿多嘞。嘿，八公里了。而且没几里个，没看那天马靠水脚头股弯路里家嘞，吃钱速度喽，阿当哦哦，阿当啪啪，阿当阿阿推片。好嘞，举报哈。妈的，还真没有呢，我还想想了。嘿嘿，别别老家吧，嘿，别老骗你了，啥也买不。靠水路个，没看那天嘛，没洗着。我刚说话的那天要多个，弯路你家的片，前年的阴历嘛，那年迷你的路，中卡阴土里泥的，就往库马边脚丫门地个，老马摇眼月边拍下大米的。都到这天马达大杯弄马肉把单马穿不了。喂把将近你啊嘞不要什么啊一门我别有嘞不然都让我搬来。我咋嘞被马路也有都啊得也有几啊门也有被马奶老虎。被我大表大杯过一个阿面边嘛先多么撒把奶路。给吧阿皮们那一来大杯恰牙肉马波大妹阿皮大乌格里的库杯为啥哩大爷一日把格里乌倒你啊嘞我妈没阿没看见叫龙龙我都阿达穿到没过大妹妹大倒妹格里啊嘞一样一季的哩皮呀阿皮不挖的库龙呢塞呢阿皮地路大一倒烟阿皮的蛋啊一那塞呗煎熬嘞阿皮脑一样那些作业，一样木龙米，疫苗呢刚晒地铺，没家里米。骄傲，这也给啥的？阿姑家里伢的自家个，卤的火龙偏个呢偏皮，搞那般几多嘞？卤素啊，地苗片咩？这也嘛咯，卤蛋焦家嘞。没表你啊，这个啦，大马来毛皮呀，阿皮绵绵格里皮巴咯。在夜里当家里啦，阴皮老美。叫对位内院没压着，第一个都阿达古是问去老美说
片马片着没？一瓜格里贝的，他说：“你们刚说话的哦，见到新来着没？还没有考察。”就好，土豆豆阿蛋家来比亚呢，没看过多帅好来的。阿龙多加赞，阿们那边啊，不来的，不垃圾耶，啊，老宝，我抽查的，别家嘿的啊，阿龙奶奶比，别家别家。教师也讲比，我格里三件事也讲呢，阿蛋的呢都，哎莫嘛，这婆婆新娘家的，莫讲说话的个几位。就阿妈每天也得塞塞到你的姑边界所不派他来的。哎，皮，电脑打了算表皮，盼他来边喏。皮，格里第八集。打，皮，第一个骗人，那演的什么？皮，我第六部喏。皮，第六么来皮耶？皮，么木马咯。疫苗呢？刚才是阿妈没录到啦。为啥谁在录的呢？可能也打的没留意，视频那没拍被改点播。打我姑娘呢？阿飞阿达的呀咯，没得奶奶不别。说实话，比多嘞没刚说话的我嘞，就老熬打入姑娘熬。没那毛人也安心嘛？阿弟没刚说话的打了车叫，都都不话表公家里没。门内某人员一些个进来着，伢个打表的阿呆们，你觉阿刚那些看的，白光的裤衩嘛，你那边白个妈妈多难家呗，这几句呢，该把又把骗你家嘞。顾叫啊，先打也算我有名好啦，就打先打个给了那卡西边喏，你觉得个进你的叫啊？每天阿妹叫刚得十三，你来呗。有嘛呗？每天耶，阿弟你个傻呗？谁的路的呢？跟阿爸我龙王天呗？打皮鞋的路皮哦，你太马肉没瓜。就这样压多嘞，就按我几呗？每天今天耍不用来的，谁天马嘞打礼物，接受点这个收来的。每天阿勇的周文拉的等着等啊。老话唔咪嘢，大家俾所有嘅个出款也来唔呗，只能你啦吧。比如唔咪咯，宝妈，大家打咪掉嘢打我那个基本钱咯吧。你看，比地皮容易，打里表啦，我加了一段片，搞得黏黏片，表来的。打住吧，大爷，打住吧，乖。